င်္ဂလာပါ VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV စီစဉ်တွေကိုမဲခင်တရားစုမျိုးတော်ဝါရှင်တန် DC ကနေတရားထုံးဝင်ပြနေပါပြီတောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအစစ်မြစ်ရရှိတွေတွေ့ဆုံဆွေးနွေးဖို့တောင်ကိုရီးယားဘက်ကကမ်းလှမ်းချက်ကိုမြောက်ကိုရီးယားကလက်ခံလိုက်ပါတယ်အီရန်နိုင်ငံကဆန္ဒပြသူတွေကိုအကူအညီပေးမယ်လို့အမေရိကန်ပြည်အောင်စုကကတိပေးပြောဆိုပါတယ်မြန်မာနိုင်ငံအပါဝင်နိုင်ငံ10ခုကိုဘာသာရေးလွတ်လပ်ခွင့်ဆန်ရထူးဆိုရင်ရတဲ့နိုင်ငံတွေအဖြစ်အမေရိကန်နိုင်ငံကြီးဌာနကသတ်မှတ်လိုက်ပါတယ်မှာဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအစစ်အမှန်အရာရှိတွေရဲ့ဆွေးနွေးပွဲကိုနှစ်နိုင်ငံကြားမှာရှိတဲ့ပန်မုံကျွန်အပြည့်ရဲ့ကျေးရွာမှာဇန်နဝါရီလ9ရက်နေ့မှာကြာရင်လှုပ်သွားဖို့တောင်ကိုရီးယားနိုင်ငံရဲ့ကမ်းလှမ်းချက်ကိုမြောက်ကိုရီးယားကလက်ခံလိုက်ပါတယ်။တောင်ကိုရီးယားနိုင်ငံရဲ့နှစ်နိုင်ငံပြည်လည်ပေါင်းစည်းရေးဝန်ကြီးဌာနရဲ့အဆိုအရတော့အိုလံပစ်ပူးပေါင်းဆောင်ရွက်ရေးကိစ္စနဲ့နှစ်နိုင်ငံဆက်စပ်ရေးတိုးတက်လာအောင်ဘယ်လိုလုပ်ကြမလဲဆိုတာကိုဆွေးနွေးဖို့အတွက်ပန်မုံကျွန်ရွာမှာတွေ့ဖို့တောင်ကိုရီးယားရဲ့ကမ်းလှမ်းချက်ကိုသူတို့အနေနဲ့လက်ခံကြောင်းမြောက်ကိုရီးယားဘက်ကဒီကနေ့တောက်ကြနေမင်းကအကြောင်းပြန်လာခဲ့တယ်လို့ပြောပါတယ်။တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအနေနဲ့မကြသေးခင်ကပြန်လည်ရရှိခဲ့တဲ့နေဆက်ဆက်သွယ်ရေးလမ်းကြောင်းကိုအသုံးပြုပြီးတော့ရှေ့သတင်းပတ်မှာတွေ့ဆုံမဲ့နှစ်နိုင်ငံကိုယ်စားလှယ်အဖွဲ့ကိုဘယ်သူတွေဦးဆောင်မယ်ဆိုတာကိုဆုံးဖြတ်သွားဖို့မျှော်လင့်တယ်လို့ကိုရီးယားနှစ်နိုင်ငံပြည်လည်ပေါင်းစည်းရေးဝန်ကြီးဌာနဘစ်တေဟွန်းကပြောလိုက်ပါတယ်။တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံကြားဆွေးနွေးပြောဆိုမှုတိုင်းဟာကိုရီးယားကျွန်းဆွယ်မှာဆက်ဆံရေးတွေတိုးတက်လာဖို့အပြုသဘောဆောင်တဲ့ခြေလှမ်းဖြစ်တယ်လို့ရှုမြင်ထားကြပြီးတော့ဒါကဒေတာတွင်တည်ငြိမ်မှုကိုလည်းအထောက်အကူဖြစ်စေမှာဖြစ်ပါတယ်။အမေရိကန်နဲ့တောင်ကိုရီးယားနိုင်ငံတို့ကသူတို့ရဲ့နှစ်နိုင်ငံပူးတွဲဆေးလေးကျင့်မှုတွေကိုရှေ့လာမှာကျင်းပမဲ့ပျုံချန်းဆောင်ရည်အိုလံပစ်ပြိုင်ပွဲပြီးတဲ့အချိန်ထိရွှေ့ဆိုင်ဖို့ဆုံးဖြတ်လိုက်ပြီးတဲ့နောက်သိပ်မကြခင်မှာပဲမြောက်ကိုရီးယားဘက်ကဒီကနေ့ကြေညာခဲ့တာလည်းဖြစ်ပါတယ်။အီရန်နိုင်ငံမှာလူ21ယောက်တိတ်ဆုံးပြီးတော့လူ1000ကျော်လဲဖမ်းဆီးခံခဲ့ရတဲ့ဆန္ဒပြသူတွေအပေါ်အစိုးရရဲ့နှိမ်နှင်းဖြိုခွဲမှုအတွက်အီရန်တာဝန်ရှိသူတွေကိုအမေရိကန်ကပြစ်တင်ဝေဖန်လိုက်တဲ့တစ်ချိန်တည်းမှာပဲအီရန်မှာဆန္ဒပြသူတွေကိုအကူအညီပေးမယ်လို့လည်းပြောဆိုလိုက်ပါတယ်။အီရန်မှာပြီးခဲ့တဲ့သတင်းပတ်ကစတင်ခဲ့တဲ့အစိုးရစန့်ကျင်တဲ့ဆန္ဒပြပွဲတွေကိုဖြိုခွင်းတဲ့လုပ်ရအပေါ်အရေးယူဆောင်ရွက်နိုင်မဲ့သတင်းချက်လက်တွေကိုအမေရိကန်အနေနဲ့ရှာဖွေစုဆောင်းပြီးတော့ဆန္ဒပြပွဲတွေကိုနှိမ်နှင်းဖြိုခွဲမှုမှာတာဝန်ရှိသူတွေအပေါ်တကယ်အေးအေးမှုအစ်စ်တွေချမှတ်ဖို့လှုံ့ဆော်သွားမယ်လို့တမရအင်ပြတော်တာဝန်ရှိသူတယောက်ကဂျာလာဘီနီနုံကပြောဆိုသွားပါတယ်။အမေရိကန်နိုင်ငံသားရေးဌာနကလည်းဒီတိုင်းကြည့်မနေဘူးလို့ပြောဆိုသွားပါတယ်။ဆန္ဒပြသူတွေကိုအကြမ်းဖက်နှိမ်နှင်းသူတွေဆင်ဆက်လုပ်ပိတ်ပင်သူတွေဒါမှမဟုတ်အီရန်လူထုစီကနေခိုးယူထားသူတွေကိုအေးအေးယူဖို့အတွက်လှုံ့ဆော်နိုင်တာတွေကိုမိမိတို့မှအများကြီးရှိထားကြောင်းအီရန်အစိုးရရဲ့နှိမ်နှင်းတာကိုခံရတဲ့ဆန္ဒပြသူတွေကိုမေ့မထားဘူးလို့အမေရိကန်နိုင်ငံသားရေးဌာနရဲ့ထုတ်ပြန်ချက်တစ်ခုမှဖော်ပြထားပါတယ်။ဆန္ဒပြပွဲတွေနဲ့တိုက်ရိုက်ဆက်ဆက်မှုမရှိပေမဲ့လည်းအီရန်နိုင်ငံရဲ့ပဲ့ထိန်ဒုံးကျည်အစီအစဉ်နဲ့ဆက်ဆက်နေတဲ့အီရန်ကုမ္ပဏီ၅ခုအပေါ်အမေရိကန်ဗဏ္ဍာရေးဝန်ကြီးဌာနကစတာဘေးနေမှာတန်ခတ်အရေးယူမှုချမှတ်လိုက်ပါတယ်။အီရန်နိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီအရေးပေါ်အစည်းအဝေးကိုလည်းဒီကနေ့တောက်ကြနေမှာခေါ်ယူပေးဖို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်ကြီးနီကီဟေလီကပန်ကြားထားပါတယ်။ပါကစ္စတန်စစ်တပ်အနေနဲ့အာဖဂန်တာလီဘန်တွေနဲ့ဟက်ကနီကိုရက်ကိုပြပြတတမကင်တွေ့မချင်းပါကစ္စတန်စစ်တပ်ကိုပေးနေတဲ့လုံခြုံရေးဆိုင်ရာအကူအညီတွေကိုအမေရိကန်ဘက်ကရက်ဆိုင်သွားမှာဖြစ်ပါတယ်။ပါကစ္စတန်အစိုးရဟာဒေသတွင်းမှာမတည်မငြိမ်အခြေအနေတွေဖြစ်အောင်လုပ်နေတယ်လို့အမေရိကန်နိုင်ငံသားရေးဌာနပြောခွင့်ရဟက်သနျူရက်ကပြောဆိုလိုက်ပါတယ်။ပါကစ္စတန်နိုင်ငံအနေနဲ့အမေရိကန်ရဲ့အကျိုးစီးပွားတွေကိုချိန်ချောင်နေတဲ့အကြမ်းဖက်သမားတွေနဲ့စစ်သွေးကြွတွေခေါ်လုံလို့မရအောင်လှုံ့ဆော်တာဒါမှမဟုတ်ဥပဒေနဲ့အညီဖမ်းဆီးတာတွေလုပ်ဖို့လိုအပ်ပါတယ်။အမေရိကန်ပြည်အောင်စုအနေနဲ့အကြမ်းဖက်သမားတွေကိုတိုက်တဲ့နေရာမှာပါကစ္စတန်နိုင်ငံနဲ့အတူတွဲပြီးတော့လုပ်သွားဖို့အစဉ်နဲ့ပြင်ထားပြီးတော့ပါကစ္စတန်နိုင်ငံအနေနဲ့အာဖဂန်တာလီဘန်တွေနဲ့ဟက်ကာနီကွန်ရက်ကိုအပြင်းထန်တိုက်ဖို့ဆန္ဒရှိလာခဲ့ရင်အမေရိကန်အနေနဲ့လည်းနှစ်နိုင်ငံလုံးကျိုးရေးဆိုင်ရာဆက်ဆံရေးကိုပိုးပြီးတော့နည်းနည်းရှိုင်းရှိုင်းနဲ့ပြန်ဆနိုင်ဖို့မျှော်လင့်ထားတယ်လို့ဟက်သနျူရက်ကပြောကြားလိုက်ပါတယ်။အမေရိကန်ပြည်အောင်စုအနေနဲ့ဥပဒေအရလိုအပ်ချက်မဟုတ်ဘူးဆိုရင်အမေရိကန်အနေနဲ့စစ်ဘက်ဆိုင်ရာပစ္စည်းတွေပေးပို့တာဒါမှမဟုတ်လုံခြုံရေးနဲ့ဆိုင်တဲ့ရန်ပုံငွေလွှဲပြောင်းပေးအပ်သွားမှာမဟုတ်ဘူးလို့လည်းသူကပြောဆိုသွားပါတယ်။ပါကစ္စတန်အစိုးရဘက်ကတော့ဒီလိုပြောကြချက်အပေါ်လုံးဝကိုနားလည်နိုင်ခြင်းမရှိဘူးလို့ပြောဆိုလိုက်တယ်လို့အကြမ်းဖက်ဝါဒကိုချိန်မှုန်းပြီးတော့အာဖဂန်နစ္စတန်နိုင်ငံတည်ငြိမ်မှုရှိလာအောင်အမေရိကန်အစိုးရနဲ့အတူတွဲလုပ်သွားမယ်လို့လည်းထပ်လောင်းပြောဆိုသွားပါတယ်။မြန်မာနိုင်ငံအပါအဝင်ကမ္ဘာပေါ်ကနိုင်ငံ10ခုကိုဘာသာရေးလွတ်လပ်ခွင့်ဆိုင်ရာအထူးစိုးရိမ်ရတဲ့နိုင်ငံတွေအဖြစ်အမေရိကန်နိုင်ငံသားဌာနကစာသားပြည်နေတဲ့ကသတ်မှတ်လိုက်ပါတယ်။တရုတ်၊အရီထရီးယား၊အီရန်၊မြောက်ကိုရီးယား၊ဆူဒန်၊ဆော်ရီအာရေဗျာ၊တာဂျစ်ကစ္စတန်၊တာကနစ္စတန်၊ဥစ်ဘက်ကစ္စတန်နိုင်ငံတွေနဲ့အတူမြန်မာနိုင်ငံကိုလည်းအဲ့လိုသတ်မှတ်လိုက်တာဖြစ်ပါတယ်။
ဒါထောက်ဆက်ခုနှစ်ခုနှစ်ဧပြီလမှာနိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ဆိုင်ရာအမေရိကန်ကော်မရှင် USCIRF ကထုတ်ပြန်တဲ့အစီရင်ခံစာပါအကြံပြုတင်ပြချက်အတိုင်းနိုင်ငံခြားရေးဌာနကခုလိုဆုံးဖြတ်လိုက်တာလည်းဖြစ်ပါတယ်။ဘာသာရေးလွတ်လပ်ခွင့်ကိုကာကွယ်တာဟာငြိမ်းချမ်းရေးတည်ငြိမ်ရေးနဲ့တရားဝါပြောရေးတို့အတွက်အထူးရေးပါကြောင်းအခုလိုတက်မှတ်လိုက်တာဟာတရားနိုင်ငံတွေမှာဘာသာရေးလွတ
ဒီမှာနိုင်ငံကိုဘာသာရေးလွတ်လပ်ခွင့်ဆိုင်ရာအထူးဆိုရရနိုင်ငံအဖြစ်သတ်မှတ်တာဟာအထူးပဲသင့်နေတော့ကြောင်းအောက်လွတ်တော်နိုင်ငံသားရေးရာကော်မတီဥက္ကဋ္ဌအက်ဒ်ဗိုက်ကကြာတာပင်းနေထုတ်ပြန်ကြမှာဖော်ပြထားပါတယ်အခုသတ်မှတ်လိုက်တဲ့နိုင်ငံအများပြားဟာဘာသာရေးလွတ်လပ်ခွင့်အပေါ်လေးစားလိုက်နိုင်မှုတို့တဲ့အောင်လုပ်နေတယ်ဆိုတာကိုမိမိတို့အသိမဲ့ပြပါကြောင်းအဲ့ဒီလိုလှုံ
ကြေးခဲ့ကြတဲ့ရိုဟင်ဂျာမွတ်စလင်တွေရဲ့ဒုက္ခသည်စခန်းတွေမှာအခုနှစ်အတွင်းကလေးငယ်၄တောင်၈၀၀လောက်မွေးဖို့ရှိတယ်လို့ခန့်မှန်းထားကြောင်းကုလသမဂ္ဂကုလအကူအညီပေးအဖွဲ့ကပြောဆိုလိုက်ပါတယ်။အဲ့ဒီကလေးငယ်တွေဟာကျန်းမာရေးနဲ့ညီညွတ်မှုရှိတဲ့ဒုက္ခသည်စခန်းတွေအတွင်းမှာမွေးဖွားလာနိုင်ဖို့ရှိပြီးတော့ရောဂါပိုးရနဲ့အာဟာရချို့တဲ့မှုတွေကြောင့်အသက်၅နှစ်မပြည့်ခင်သ
ဒီနေရာမှာကလေးမွေးဖို့တင်တော်တဲ့နေရာမဟုတ်ဖိနေအဲ့ဒီကလေးတွေနေရာမှာအချင်းနေဟာအလုံးကိုဝမ်းနေကြွေးစရာကောင်းတယ်လို့လည်းပြောပါတယ် Cox's Bazaar Ditaga, Doka de Sakani Mashide, Adang Ane Al Kalini Dega, Nesanga Yaganoha, along with Suya Hara Chudemu Pitanani Sani Apio, Kaling and Tawala Hale, three Ane de Yoga Kansani Arelo, Pigil Laga, Kalitigan Yasaya, Gurdoga Yamu Apoe, Unicef got Gau, you get it, Sidema, Pobia Tawari. Tapti, Lisa Yaganoga, Wayoga Kansani Apio, Chelsea Yaganoga, a Tashu Lanjang Saya Yoga Rugu Kansani Arelo, Josu Tawari. တူရကီပန်လုပ်ငန်းရှင်တယောက်ကိုအမေရိကန်တရားရုံးကအပြစ်တဲ့ချမှတ်လိုက်တာကိုတုံ့ပြန်တဲ့အနေနဲ့အမေရိကန်ပြည်အောင်စုနဲ့နှစ်နိုင်ငံကြားသဘောတူညီချက်တွေရဲ့တရားဝင်မှုပြည့်ပြည့်နေပြီဆိုပြီးတော့တူရကီသမ္မတအာဒဝမ်ကတောက်ချနေတဲ့ဝေဖန်ပြောဆိုလိုက်ပါတယ်။အီဗန်ပေါ်ချမှတ်ထားတဲ့ဒဏ်ခတ်ပိတ်ဆို့မှုတွေကိုမလိုက်နာဘဲနဲ့ဒေါ်လာ၁ဘီလီယံလောက်ကိုရှောင်ရှားခဲ့တယ်ဆိ
ဒီအမှုဟာလိမ့်တဲ့ထွက်ဆိုချက်တွေကိုအခြေခံဆုံးဖြတ်လိုက်တာလို့တမန်အာဒဝန်ကဝေဖန်ပြီးတော့တူရကီနိုင်ငံသားရေးဝန်ကြီးဌာနကလည်းတာဟာပြည်တွင်းကိုဝင်ရောက်ဆက်ဖက်တဲ့လုပ်ရဆိုပြီးတော့တုံ့ပြန်ထားပါတယ်။ဝေခင်ပြောင်းစုနဲ့သဘောတူညီချက်တွေတရားဝင်မှုပြည့်ပြည့်နေပြီလို့တမန်အာဒဝန်ကပြောဆိုခဲ့ပေမဲ့လည်းဘယ်သဘောတူညီချက်ဆိုတာမျိုးကိုတော့တိတိကျကျပြောဆိုသွားခြင်းမရှိပါဘ
Tadalo, Reagan Diayon Yashi Viha, Nanao Sacha Kunima, Tureki Anna Temuma, Tawin Shidulu, Suswe Tare, American Pian Suma Nitane, Tureki Batae, Kamsan, Sene Mushi, Subriole, Dongian Josu Tabare. Syrian and Mudo, Damascus, Ebienbat, the Bondi Cheko, Utare, Guta, Shibama, Lejangani, Dakai Mujau, Kalingi, Bawan, Yata, Yau, Doze, Niba, Tisongiabare. Bonje Kayade, Sao Ongani, Tigai Durego, Kuni Geze, Benide, Syria Birinseko, and Niger, Sanji Nide, Bidin Chesai, Luquin Saya, Syria Sanji, a poet, Winrigaro, Di Lejang Dakai Mubo, Rashako, Bidin Tawari. The only go Daikai Po, Syria, Suyago, Lijang, Ya, Taupan, Benide, Russia, Sita, Pakaro, Chichito, Benjimshi, Debao. Bigger than Nimba Dongale, Kaling area, Bangwe, so is the Achine, Shinide, Luna Nasa, Guyaku, Jechini, a poet Nine, Geto, Dwabo, Syria, Suyaga, Kundi, Pitawari, Luna Naya, Niba, Yebo, Topi, Ding Shambune, Tikai Mukita, Daikai Mugo, Kita, Yabiro, Ludajan Sanamu, Siwane, Asasa, Kunirigo, Bakwe, Babugo, Gula the Magaga, Dalso, Tawari. American Beyond Su, California, and Florida, Ganlo, Abawin, American Ganyuda, Jibine, Alon Niba, Machine, and Dugan Pubo, American Bide, Wujitanaga, Sizini Bari, Ganlo, Jin, and Yu Pay Murigani, Bureau, Gihas, and Name of BSCL, Nibam Yazo, Gagway, Kid, Dejalo Shaduriga, Dijina, Jamatrakin, Zadabini, Achida, Jin, and Dupom, Sizengo, Gangwa, Pope, Jinsen, Nigab Javari.
ဒီနေ့ဒူဖော်ကွင်းအတွက်အဆိုပြုထားတဲ့9နှစ်စီမံချက်ဟာပြီးခဲ့တဲ့နှစ်ဧပြီလတမတ်ဒေါ်နယ်ထရမ့်ထုတ်ပြန်ခဲ့တဲ့စီစဉ်ထက်ပိုပြီးတော့ကျယ်ပြန့်ပါတယ်အမေရိကန်ပြည်အောင်စုကန်ယူတဲ့ရေတိမ်ပိုင်းနေရာအားလုံးမှာရေနံတူးကွင်း 29年度跑步西征他的尼亚那是少年嘛，那是俺尼亚哥马查的独跑过那个羊叉过八万马来匹巴的。每个比方说，西北跟有的地大瑞马，平坦的内蒙古在加油那边，尼亚阿多喵喵马，年度级别加油他的路，那边的带看的巴的。纽约没有嘛，蒙南安尼亚的地比这个突变他比罗，苏亚的内蒙古在加油的路，而且呢没有西尼拉将平坦的地大看瑞，印尼马被内加布，苗罗翁标记布拉西欧卡努索他巴的。 New York မြို့ရဲ့တချို့နေရာတွေမှာနှင်းတုကရှစ်လက်မှနေပါကြထားပြီးဖြစ်ပါတယ်။ New York နဲ့ကရဲ့ New Jersey ပြည်နယ်က Newark လေးစိတ်မှာတော့နှောင်းနှင်းမှုတွေရှိနေပါတယ်။အရှေ့ဘက်ကမ်းရိုးတဲ့တခြားလေယာဉ်ခီးစဉ်ထောင်ပေါင်းများစွာနဲ့အစီအမံပြည့်ဖြစ်သွားရပါတယ်။ မက်ဆာချူးဆက်ပြည်နယ်အရှေ့ပိုင်းနဲ့ရော့ဒ်အိုင်လန်ပြည်နယ်တွေမှာလည်းမုန်တိုင်းတံခိုးဆိုးရွားဆုံးဖန်ဆားနေကြရပါတယ်။တချို့အချိန်တွေမှာတနအီကိုသုံးလက်မှနေပါနှင်းကြလာကြောင်းနေရာတချို့မှာနှင်းတုကစက်ခွန်လက်မှကျော်အထိရောက်သွားပါတယ်။အမေရိကန်နဲ့အင်းကြီးကနေဒါနိုင်ငံမှာလည်းနှင်းမုန်တိုင်းရိုက်ခတ်တဲ့တံခိုးခန်းစားနေရပါတယ်။ အခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။တောင်နှင်းမြောက်ကိုရီးယားအရာရှိတွေရဲ့တွေ့ဆုံဆွေးနွေးပွဲတွေဟာကင်ဂျုံအွန်အစိုးရရဲ့နျူကလ িয়ার လက်နက်စမ်းသပ်မှုတွေကိုရပ်တန့်စေမှာမဟုတ်ဘူးလို့တောင်ကိုရီးယားခြေဆိုင်နိုင်ငံရေးအကြီးအကဲတွေကထောက်ပြကြပါတယ်။နိုင်ငံကိုပြောကြားတဲ့နှစ်တကူမင်ကွန်းနဲ့မှာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအွန်ကမြောက်ကိုရီးယားအစိုးရအနေနဲ့တွေ့ဆုံဆွေးနွေးဖို့တကားဖွင့်ထားကြောင်းနဲ့တွေ့ဆုံဆွေးနွေးပွဲကထွက်ပေါ်လာမဲ့ရလဒ်တွေအပေါ်အခြေခံပြီးတော့တောင်ကိုရီးယားမှာ February လကြရင်ကျင်းပမဲ့ဆောင်းရာသီအိုလံပစ်ပြိုင်ပွဲမှာမြောက်ကိုရီးယားစကိတ်အားကစားသမားနှစ်ယောက်ပါဝင်ရှင်ပြိုင်ခွင့်ပြုသွားမယ်လို့လည်းပြောဆိုသွားပါတယ်။ ဒီလိုပြောဆိုပြီးတောင်ကိုရီးယားဘက်ကဇန်နဝါရီလ9ရက်နေ့မှာကိုရီးယားနိုင်ငံအစိမ့်ခေါင်းဆောင်တွေတွေ့ဆုံကြဖို့ကမ်းလှမ်းထားပါတယ်။မြောက်ကိုရီးယားနိုင်ငံကစကိတ်အားကစားသမားနှစ်ဦးဟာလာမယ့် 2018ဆောင်းရာသီအိုလံပစ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်မှုအစင်းသက်ရှိနေပေမဲ့လည်းမြောက်နယ်တောင်ကိုရီးယားနိုင်ငံကြားအစိမ့်ခေါင်းဆောင်တွေရဲ့ဆွေးနွေးပွဲရလဒ်တွေကသူတို့အနေနဲ့ပါဝင်နိုင်ခွင့်နဲ့ပတ်သက်ပြီးအဆုံးဖြတ်ပေးမှာပါ မြောက်ကိုရီးယားကလည်းမြောက်ကိုရီးယားအားကစားသမားတွေပါဝင်ရှင်ပြိုင်မှုအင်္ဂါနေ့ကတိုက်တွန်းထားပါတယ်။ပုခန်းကင်ဂျုံအွန်ယွန်ဂျန်ကြီးပျောင်ချန်အိုလံပစ်ပြိုင်ပွဲကိုအားကစားသမားတွေပါဝင်ရှင်ပြိုင်မှုအင်္ဂါနေ့ကတိုက်တွန်းထားပါတယ်။ နိုင်ငံနယ်စကြားကပန်မွန်ဂျွန်ရွာမှာနှစ်ဖက်နိုင်ငံကအစိမ့်ကိုယ်စားလှယ်တွေတွေ့ဆုံမှုနှစ်တိကူမိန်ကွန်တွင်ထွက်သွင်းပြောဆိုခဲ့တဲ့မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအွန်ရဲ့ဆန္ဒကိုကြိုးဆိုပါတယ်။ဦးလံပိပြိုင်ပွဲကနေတဆင့်ကိုရီးယားနိုင်ငံဆက်ဆံရေးတိုးမြင့်သွားဖို့ကျွန်တော်တို့ရဲ့အဆွေပြေချက်ကိုတုံ့ပြန်လိုက်တာလို့ပဲယုံကြည်ပါတယ်။ မြောက်ကိုရီးယားအနေနဲ့အားကစားသမားတွေဆေလွတ်ကောင်းဆေလွတ်မှာဖြစ်ပေမဲ့မီဇိုင်းတုံးကြီးစမ်းသက်တာမျိုးကိုတော့ရက်ဆိုင်မှာမဟုတ်ဘူးလို့တောင်ကိုရီးယားအကဲခတ်တွေကခံမှန်းပါတယ်။ မြောက်ကိုရီးယားနဲ့ပတ်သက်ပြီးနျူကလ িয়ার ရှင်းလင်းရေးဆောင်ဖြစ်ဖို့ဟာလဲဆွေးနွေးရမယ်ထိပ်ပိုင်းကအကြောင်းအရာတွေထဲမှာပါနေသေးပါ။အဲ့လိုဆိုရင်တော့အားကစားပြိုင်ပွဲမှာမြောက်ကိုရီးယားပါဝင်ဖို့မလွယ်ပါဘူး။ကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်နီကီဟဲလီကလည်းမြောက်ကိုရီးယားအနေနဲ့နျူကလ িয়ার ပိုင်ဆိုင်ခွင့်ကိုလက်သင့်ခံမှာမဟုတ်ဘူးလို့အင်္ဂါနေ့ကပြောပါရယ်။
As we hear reports that North Korea has missile on Taman Sandabo Pinsing on Pinsing Nires, Red Rinu Trebo Nibime, Elilu Pimlavo Mule Mare, Tigelu Tabiro Sandames, we know, Yang Korea Suyapo, Bobiro Pinhane, Yeu Samuri Lotuamawa, Shinje Gavaji in it, Letuan in it, Duya TV, Nuclear Lena Paisa Mochu Bani, and Nangu, Trijine, Sangi Tuavame. Nanganaya peso, Dankamure go, Tombia, and Dure Nine, Yang Korea Nangaha, Mizain don't celebrate Santa Nivare. သောအဒီဥလံပြပြိုင်ပွဲကျင်းပမယ့်ဖေဖော်ဝါရီလလောက်မှာတော့မြောက်ကိုရီးယားအနေနဲ့မစ်ဆိုင်းတုံးနဲ့ဆက်လက်ဆန္ဒတာမျိုးမလုပ်ဖို့တောင်ကိုရီးယားအနေနဲ့ကြိုးပမ်းအားထုတ်နေတာပါခင်ဗျာ။ယိုကျွန်းလောက်စာထုတ်လုပ်မှုကိုအားပေးပြီးတော့ဥတုရာဒီပြောင်းလဲမှုဆိုင်ရာသိပ္ပံနည်းတွေပေါ်တမရထရမ်အစိုးရရဲ့ယာဒီဥတုနယ်စွမ်းအင်ဆိုင်ရာမှုဟာ American Tamara Donald Trump ရဲ့ပထမဆုံးသောဆားရွက်ချက်တွေထဲကတချို့ကတော့တမရဟောင်းဘရက်ကိုဘာမှလက်ထက်ကပေးချထားတဲ့ရှင်းလင်းပိုင်လိုင်းတစ်ခုကိုပြန်ပြီးတော့ခွင့်ပြုပေးခဲ့တာပါ။ဒီဆားရွက်ချက်ဟာဆိုရင်စွမ်းအင်ဆိုင်ရာလွှမ်းမိုးကြီးစိုးရေးမူဝါဒတစ်ကိုစတင်လိုက်တာဖြစ်ပြီး အမျိုးသားလုံခြုံရေးကိုကာကွယ်လိုက်တာလို့သမ္မတထရန့်ကပြောခဲ့တာပါ။ဖရိုဗာ40 ယီးယားအမေရိကန်ဝင်ပေါင်း40ကာလအတွင်းစွမ်းအင်ကိုစီးပွားရေးလက်နက်တစ်ခုအဖြစ်သုံးခဲ့တဲ့ပြည်ပဆိုးရီတွေအတွက်တော့အမေရိကန်ကပြောခဲ့တဲ့ခုဖြစ်ခဲ့ပါတယ်။အမေရိကန်ပြည်တော်စုကိုစွမ်းအင်အဓိကတင်သွင်းနေရသူအဖြစ်ကနေအဓိကစွမ်းအင်တင်ဖို့ရောင်းချသူအဖြစ်တော့နီးပညာသစ်အရာမပြောင်းလဲသေးပါဘူး။သမ္မ
Perhaps no single regulation threatens our mining. Mine တွင် ਨੇ ဆိုင်းဒူဖော်ကြီးလုပ်သားတွေနဲ့ company တွေကို ချိန်ချောက်တဲ့ စီးမျဉ်း တွေ လောက် American ကုန်ထုတ်လုပ်ငန်းတွေ ပေါ် စိုးစိုးဝါးဝါး ထိခိုက်မှု ကတော့ မရှိတော့ပါဘူး ဒါပေမဲ့ ရာသီဥတုပြောင်းလဲမှု ဆိုင်ရာ ပါရီ သဘောတူညီချက် ကနေ တမရ ထရန့် ဘာကြောင့် နှုတ်ထွက်ရတယ်လဲ ဆိုတဲ့ အပေါ်မှာတော့ မေးခွန်းထုတ်နေကြပါတယ် This agreement is less about the climate ဒီသဘောတူညီချက်ကရာသီဥတုအရေးတဲ့အမေရိကန်စီကနေတခြားနိုင်ငံတွေကငွေကြေးအမြတ်ထုတ်ဖို့ကပုံများနေပါတယ်။တမရထရန့်ရဲ့ဆောင်ရွက်ချက်တွေကဥတီချက်မှားနိုင်တယ်လို့လဲဝေဖန်သူတွေကပြောပါတယ်။အစိုးရရဲ့နောက်ကျောင်းပြန်လည်တဲ့ဆောင်ရွက်ချက်အများအပြားကတရားရုံးမှာရင်ဆိုင်နေရဆဲဖြစ်တယ်လို့ဝေါ်ရီဆိုးစစ်အင်စတီကျူကနီကိုလတ်စ်ဘင်ကိုကပြောပါတယ်။ Americans don't need Washington to meet our Paris ဘောတူညီချက်ကလေးကိုယ့်တွေကိုပြည်မီစေဖို့အမေရိကန်နေနဲ့ဆိုရမလိုပါဘူး။ဒီကြီးမှန်းချက်ပြည်မီစေရေးအမေရိကန်တွေဆောင်ရွက်တဲ့နေရာမှာဆိုရဘက်ကပိတ်ပင်ခံမှာလည်းမဟုတ်ပါဘူး။ တဘာဝပတ်ဝန်းကျင်ကာကွယ်ရေးအေဂျင်စီ EPA ရဲ့အကြီးအကဲစကော့ဘရုတ်ကတော့ရာသီဥတုပြောင်းလဲမှုဆိုင်ရာသိပ္ပံပညာရပ်မှာဆွေးနွေးညှင်းခုံစရာတွေရှိတယ်လို့ပြောပါတယ်။ Sobering thought for an agency in EPA. VOA American တဲ့ radio နဲ့ youtube တင်ဆက်မှုတွေကို VOA မြန်မာ facebook စာမျက်နှာမှာထပ်ဆင်ပေါ်ပြပေးထားပါ twitter စာမျက်နှာမှာတော့ VOA Burmese ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် youtube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ် Gita maa nyoo dae shi baare, music has charm sura zakaadu wae, Gita haa lu rego pyo shen aang, wane aang, lu mu yeyaa piang lewe pi aang thi, swe saang nane swa aang shi baare.
ဒါပြင်ယောဂဝေဒနာခံစားမှုတွေသက်သာရရအောင်လဲဂီတကဆွမ်းဆောင်ပြနေပါတယ်ဘလို့ပုံစံမျိုးနဲ့အဲ့ဒီလိုဆွမ်းဆောင်နိုင်လဲဆိုတာကိုသူတေသနာပညာရှင်တစုကလေ့လာကြတဲ့အကြောင်းကိုတော့ VOA သတင်းတောက်ကေဗင်အီနော့ရဲ့သတင်းလောက်ကိုမှတ်ခင်ပြထွေးကပြောပြပေးပါလိမ့်မယ်ချုံမြတ်တရောတန်နဲ့ဒီလိုတန်စင်တဲ့အညီရင်းနဲ့လှုပ်ရှားဖြော်ပြတာကကီမိုသီရပီလိုနာကျင်လာတဲ့ဓာတ်ရုပ်ကုထုံးနဲ့ကုသမှုခံယူနေကြသူတွေရဲ့ဝေဒနာတွေကိုသက်သာစေပါတယ်။ Anxiety စိုးရင်ကြောင်းကြမှုကိုရော့ကြစေပြီးတော့လူနာတယောက်ဆေးဝါးကုသမှုခံယူရတဲ့ပမာဏကိုလည်းရော့ကြစေနိုင်တယ်လေ။ဂီတဟာလူခဏကိုအတွက်ဘယ်လိုတက်ရောက်မှုတွေဖြစ်စေသလဲဆိုတာကိုအမျိုးသားကျန်းမာရေးဌာနကသုတေသနပညာရှင်တွေလေ့လာနေကြတာပါ။ If we can study the arts.In the same way that တရားမှတ်တာနဲ့တခြားအလားတူယောဂကုရုံတွေကိုသိပ္ပံနေကြလေ့လာသလိုပဲအနုပညာနဲ့ပတ်သက်ပြီးတော့လည်းအဲ့ဒီလိုလေ့လာနိုင်မယ်ဆိုရင်အနာယောဂတွေတက်တာပြောက်ကွင်းအောင်အများကြီးပိုလှုပ်ဆောင်လာနိုင်လိမ့်မယ်လို့ထင်ပါတယ်။သုတေသနပညာရှင်ဒေးဗစ်ဂျန်ဂရော့နဲ့အတူဒီလေ့လာမှုမှာပါဝင်ဆောင်ရွက်နေသူတူကတော့အော်ပရာပြဆက်သခြင်းတွေဆိုတဲ့အဆိုတော်ရနီဖလမင်ပါ If you really want to engage certain parts of Oh no yeah တချို့နေရာတွေကိုလှူရှားစေခြင်းနဲ့ဆိုရင်လူတယောက်ကိုတခြင်းအတူလိုက်ဆူခိုင်းတာဒါမှမဟုတ်ဂီတဒူရီယာတခုခုကိုတီးခတ်ခိုင်းတာဒါမှမဟုတ်ရင်လည်းဂီတဖန်တီးမှုတခုခုမှာပါဝင်အောင်လုပ်ရပါမယ်ဂီတနဲ့ပတ်သက်ပြီးကိုယ်တိုင်သိဆိုတာစိတ်ကူးယနာတခုခုပြောတာမျိုးလုပ်နေချိန်မှာဖလမင်းရဲ့အုံနောက်ကိုတမန်ရယူဆက်သက်ပါတယ်အဲ့ဒီကတွေ့ရတာကတော့ဂီတဖန်တီးမှုဟာအင်မတန်ရှုပ်ထွေးတဲ့လုပ်ငန်းစဉ်တစ်ရပ်ဖြစ်တယ်ဆိုတာပါဂီတဟာအုံနောက်ရဲ့စိတ်ပိုင်းတစ်ချို့ကိုလှုပ်ရှားစေတဲ့နီလန်တစ်ခုဖြစ်ကောင်းဖြစ်နိုင်တယ်လို့မာချင်မှုတွေမြင်မြန်သက်သာအောင်လည်းလုပ်ပေးနိုင်ပါတယ်။ Neuroscience can do is help us understand which parts of the brain အုံနောက်ကြောင့်လေ့လာတဲ့သိပ္ပံပညာကနေအုံနောက်ရဲ့ဘယ်စိတ်ပိုင်းဟာဂီတကိုဖန်တီးချိန်မှာလှုပ်ရှားတယ်ဆိုတာကိုသိနိုင်ပါတယ်။ဒါအပြင်အဲ့ဒီအုံနောက်နေရာကယောဂတစ်ခုခုကြောင့်ဒါမှမဟုတ်ရင်သူ့ဘာသာပျက်စီးလို့ဒဏ်ရာရလို့ထိခိုက်မှုရှိနေသလားဆိုတာလေ့လာပါတယ်။အဲ့နောက်ဂီတဟာအဲ့ဒီအုံနောက်နေရာကယောဂကိုတက်တာရရစီတဲ့အဖြစ်တစ်စီတစ်ပိုင်းဖြစ်တယ်ဆိုတာကျွန်တော်တို့ရှာတွေ့ခဲ့ပါတယ်ဂီတဟာနာကျင်မှုတွေတက်တာရရအောင်လုပ်ပေးနိုင်ရုံမကဂီတကိုလေ့လာတာနဲ့တိကျတာတွေဟာအုံနောက်ကိုပိုးပြီးတော့အားကောင်းစေသလိုကလင်းငယ်တွေရဲ့ဘာသာစကားလေ့လာသင်ယူမှုနဲ့ဉာဏ်ရည်ကိုလည်းတိုးစေတာဖြစ်ပါတယ်ရှင် VOA TV သတင်းတော်အစီအစဉ်ကိုဆက်ပြီးတော့ထုတ်လင်းပေးနေပါတယ်အခုဆက်လက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားထားတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတချို့ကိုတော့နှက်လောင်ကတင်ဆက်ပေးပါလိမ့်မယ်။မင်္ဂလာပါရှင်။ဒုက္ခသည်စီစဉ်မှုကိုလက်နက်အဖြစ်အသုံးချနိုင်တဲ့အန္တရာယ်ဆိုတဲ့ကောင်းစင်နဲ့ Nikkei Asia Review မှာ Robert Temla ကရေးသားထားတာကိုဥစွာတင်ပြလိုပါရယ်။ဒုက္ခသည်တွေတင်းချီပြုတ်သိမ်းနေတဲ့ Bangladesh က Kutu Plans ကမှာနိုင်ငံတကာစာနာမှုအဖွဲ့အစည်းတို့ရဲ့ဆိုင်းဘုတ်တွေမိုးလို့ပေါက်နေပါရယ်။ဒါပေမဲ့အေယာမှာဝှထုတ်ဝန်ပိုးကြီးကိုထမ်းနေရသူတွေကတော့ Bangladesh ဒေသခံပြည်သူတွေပါ။နဂိုးကမှာစီးရဲနွမ်ပါတဲ့ဘင်္ဂလားဒေ့ရှ်ဟာကယ်ဆယ်ရေးနယ်လုံခြုံရေးအတွက်တစ်နှစ်ကိုဒေါ်လာ7တန်းလောက်သုံးဆွဲနေရပါတယ်။တခါတီဒုက္ခသည်တွေကြောင့်အလုတ်ခိုင်းတွေပုံမရှာပါလာနေပါတယ်။ဒုက္ခသည်တွေဟာပုံမှန်လုတ်ခတ်တဲ့ရှော့ယူပြီးအလုတ်ဝင်လုံနေကြတာပါ။ဒုက္ခသည်တွေထမင်းချက်ဖို့ထင်းခုတ်လိုသဘာဝပတ်ဝန်းကျင်လည်းပျက်စီးနေပါတယ်။မြန်မာနိုင်ငံနဲ့နယ်ချင်းဆက်ဆံနေတဲ့ Caucasus ဘဇာဟာစီးရဲနွမ်ပါပြီးတော့မွေးစေးမောင်းခုမှုထူပြောတဲ့ခရိုင်တစ်ခုဖြစ်ပါတယ်။ဒီအခြေအနေမျိုးမှာရဲစခိုင်းတွေနဲ့အဆက်အသွယ်ရှိတဲ့ဒေသအာဏာပိုင်တို့ကကြီးပွားနေကြပါတယ်။တစ်ဖက်မှာတော့ဒုက္ခသည်တွေရောက်လာချင်းစစ်တပ်ကစခန်းချနိုင်အောင်လို့ကျောင်းတွေကိုပိတ်လိုက်ရတာတွေလည်းရှိပါတယ်။ကယ်ဆယ်ရေးကားတွေကြောင့်လမ်းတွေပိတ်ဆို့နေပြီးနှာမကျန်တဲ့ဒုက္ခသည်တွေကြောင့်ဆေးရုံတွေမှာလည်းကတိမဆန်းတော့ပါဘူး။ဒုက္ခသည်တွေကြောင့်ဒေသခံတွေဟာစစ်ဆေးရေးဂိတ်တိုင်းလိုလိုမှမှတ်ပုံတင်ထုတ်ပြပြီးတော့သွာလာနေရပါတယ်။ဒီလိုအခြေအနေတွေကြောင့်ငကိုးကမှဒုက္ခသည်တွေနဲ့တိတ်မထူးတဲ့ဒေသခံတွေကလည်းအဆင်မပြေမှုတွေထပ်တိုးလာနေပါတယ်။ဘင်္ဂလားဒေ့ရှ်အပေါ်မြန်မာစစ်တပ်ကအမြင့်မကြီးတလို့ဒေါအောင်ဆန်းစုကြည်တော့မှတိတ်ပြီးတော့ဟဲဟဲပက်ပက်မရှိလာတော့ပါဘူး။မြန်မာဟာရိုဟင်ဂျာတွေကိုမောင်းထုတ်ခဲ့ပြီးတဲ့နောက်ပြန်လည်လက်ခံဖို့နင့်နဲ့ချီပြီးတော့အချိန်ဆွဲထားနိုင်ပါတယ်။စကန်းထဲကလူတွေကိုအစွန်းရောက်ဖြစ်လာမဲ့သူတွေလို့ပြောရတာမမျှတာလာပေမဲ့ဒီလောက်အများအပြားပြောင်းရွှေ့လာကြခြင်းဟာမတည်ငြိမ်မှုကိုဖြစ်စေပါတယ်။ဒီဒေသဟာ IS တို့ရဲ့ခြေကုပ်စကန်းဖြစ်လာနိုင်တဲ့ဆိုတော့စိုးရင်ချက်ဟာတိတ်အခြေအမြင့်မရှိလာဘူးဆိုပေမဲ့ကက်ရှမီးယားနဲ့ပါလက်စတိုင်းတို့မှာလို့အကြမ်းဖက်ဖို့နှိုးဆွပေးတဲ့နေရာဖြစ်လာနိုင်ပါတယ်။ဒုက္ခသည်တွေထဲမှာ18နှစ်အောက်တွေအများပြားရှိနေပြီးသူတို့ဟာပဋိပက္ခနဲ့ရာဇဝမှုအတွက်အသုံးသက်လာနိုင်ပါတယ်။တကယ်တော့ကမ္ဘာသလောမှာဒုက္ခသည်အများပြားကိုနေဆက်ကနေမောင်းထုတ်ပြီးအင်းနီချင်းနိုင်ငံတွေကိုချိန်ချောက်တာဒေသရင်းမှာမတိမငိမ့်ဖြစ်အောင်ဖန်တီးတာစသဖြင့်လက်နက်တပ်ဖွဲ့အသုံးပြုနေတာတွေရှိနေပါတယ်။သို့တော်လည်းဒီလောက်ရအတွက်ဘယ်နိုင်ငံတကာဥပဒေကမှအရေးယူတာမတွေ့ရသေးပါဘူး။ဘင်္ဂလားဒေ့ရှ်နိုင်ငံအဖို့ကတော့ဒီပြဿနာနဲ့အကြအကြီးရင်ဆိုင်လာရရင်သူတို့နိုင်ငံတွေကဒုက္ခသည်ပြဿနာပါထပ်မံပေါ်ပေါက်လာနိုင်တယ်ဆိုပြီးတော့ရေးသားထားပါတယ်။အိန္ဒိယနိုင်ငံက Life Mint သတင်းစာမှာဖော်ပြထားတဲ့ Sawaran Singh ရဲ့ဆောင်းပါးမှာတော့မြမလွတ်လပ်ရေးအနည်း80ပြည့်နဲ့ဝန်ထုပ်ဝန်ပိုးဖြစ်နေတဲ့အကြောင်းတွေကိုရေးသားချပါရယ်။
ကျန်ရွယ်လာလျင်နေဟာမြန်မာနိုင်ငံရဲ့အနစ်9ဆပြည့်လွတ်လာရင်းနေပါလွတ်လာရင်းတဲ့တပြိုင်တည်းဖြစ်လာတဲ့ပြည်တွင်းစစ်ကလည်းဆက်ပြီးတော့ဖြစ်ပေါ်နေပါတယ်ဒီကြားထဲမှာအခုတလောဖြစ်ပေါ်နေတဲ့ရူဟင်ဂျာပဋိပက္ခကလည်းကမ္ဘာတစ်ရင်လောကမှာပြန်လာနေတာပါစစ်ဘုံချုပ်တွေကထောင်900ကျော်ဆက်နှစ်ခုနဲ့စစ်အာဏာသိမ်းပြီးကတည်းကမြန်မာပြည်ကိုအစဉ်အဆက်အုပ်ချုပ်လာခဲ့ကြတ
Ruinja Ayema, Wimababe, Kalananga Nebo, Sompia Cabaret, Eric Chema, To Onsan Sujigaro, Dioduya Tokamugoya on Joe Bangabare, Dionangaha, To Onsan Sujin, A Jacho Chatare, Nicalari Twin, Nema Sita Pekada, Dow Shout Yeti Picabare, Lula Yaya be Nipan Kunase Twin, Nema Pidureha, Tangoya, Liza Shigani, Tangoya, Chelsea Twin, Parliament Democracy at Twitcho. ချက်ဆက်နစ်ကနေ86ခုနှစ်တွင်ဒေါ်လာရေးအတွေ့အကြုံ86လေးခုနှစ်ကနေ88ခုနှစ်အထိဆိုရှယ်လစ်အတွေ့အကြုံစာရေးဖြတ်တန်းမှုအမျိုးမျိုးနဲ့ရင်ဆိုင်ခဲ့ကြတာပါဒီကာလတွင်စစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုတွေကိုမြန်မာပြည်သူတွေတောက်လျှောက်ကြုံလာခဲ့ရတာနားရတယ်လို့ကိုမရှိတော့ပါဘဲလို့ထောက်ပြရေးသားချပါတယ်ရိုဟင်ဂျာအရေးဟာ2018ခုနှစ်အတွင်းစောင့်ကြည့်ရမယ့်ထိပ်တန်းကမ္ဘာပ
ဒီကိစ္စပြင်တော့ရွှေဂျာအရေးကတရိယာနေရာကနေဆောင်ကြမဲ့ကိစ္စဖြစ်တယ်လို့နိုင်ငံတကာပဋိပက္ခဆောင်ကြည့်လေးလာရဲ့အဖွဲ့ ပြည်ခရဲ့နိုဝင်ဘာလနောက်ပိုင်းမှာဒုက္ခသည်တွေပြန်ပို့ရေးနိုင်ငံတော်သူညီမှုလက်မှတ်ရေးထိုးခဲ့ကြပေမဲ့တကယ်တမ်းအားရစရာတော့တိမ်ရှိလာပါဘူးမြန်မာနိုင်ငံဖက်ကလူမှုအဖွဲ့အစည်းအားလုံးရဲ့လုံခြုံရေးရိုဟင်ဂျာတွေကိုလွတ်လပ်စွာလှုပ်ရှားတော်လာခွင့်ပြုရေးနဲ့သူသားချင်းစာနာမှုအထောက်အကူပေးရေးအဖွဲ့တွေလွတ်လပ်လပ်ဝင်ထွက်ခွင့်ပြုရေးဆိုတဲ့အချက်တွေလုပ်မပေးရင်ဒုက္ခသည်
ပြည်သူတွေကိုအမှုတွေကိုဖမ်းဆီးနိုင်တဲ့အခြေအနေတွေဖြစ်ပေါ်နေပြီးမြန်မာဖေ့စ်ဘွတ်ကနေပြီးတော့အိုးမဲ့အိမ်မဲ့ဖြစ်နေကြတဲ့ရိုဟင်ဂျာတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံမှာလူသစ်စုပြီးနေဆက်ဖြတ်ကျော်တိုက်ခိုက်လာနိုင်တဲ့အနေအထားရှိနေပါတယ်။ဒီလိုတိုက်ခိုက်မှုမျိုးတွေရခိုင်ပြည်နယ်ပြင်ပမှာဖြစ်လာမယ်ဆိုရင်တော့မြန်မာနိုင်ငံတွင်းကဗုဒ္ဓဘာသာဝင်တွေန
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။တုခတဲ့စီစဉ်မှုကိုလက်နေနဲ့မွတ်စလင်တို့ရဲ့အတီကယုံတွေဖြစ်ပွားလာနိုင်တယ်လို့ICG အဖွဲ့ကပြောကြောင်းထောက်ပြရေးသားထားတာကိုနောက်ဆုံးတင်ပြလိုက်ရပါတယ်ရှင်။ ဒီနေ့အတွက်သတင်းကြေကွဲတင်ဆက်ပေးပါမယ်။တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအဆင့်မြင့်အရာရှိတို့ရဲ့ဆွေးနွေးပွဲကိုနှစ်နိုင်ငံကြားမှာရှိတဲ့ပန်မွန်ဂျိုအပြည့်အကြီးရောမှာဇန်နဝါရီလကွဲနေ့ကျရင်လှုပ်သွားဖို့တောင်ကိုရီးယားနိုင်ငံရဲ့နှစ်နိုင်ငံပြန်လည်ပေါင်းစည်းရေးဝန်ကြီးဌာနရဲ့အဆိုပြဆိုလို့ရှိရင်အိုလံပစ်ပူးပေါင်းဆောင်ရွက်ရေးကိစ္စနဲ့နှစ်နိုင်ငံဆက်
မြန်မာနိုင်ငံအပါအဝင်ကမ္ဘာပေါ်ကနိုင်ငံ၁၀ခုကိုဘာသာရေးလွတ်လပ်ခွင့်ဆိုင်ရာအထူးစိုးရိမ်ရတဲ့နိုင်ငံတွေဖြစ်အမေရိကန်နိုင်ငံကြီးဌာနကကြာတာပြည်နေတဲ့ဟောတမန်လိုက်ပါတယ်တရုတ်အရီးထရီးယားအီရန်မြောက်ကိုရီးယားဆူဒန်စော်ရီအာရေဗျာတာဂျီကစ္စတန်တာကနစ္စတန်ဥဇ်ဘက်ကစ္စတန်နိုင်ငံတွေနဲ့အတူမြန်မာနိုင်ငံကိုလည်းအဲ့လိုတမန်လိုက်တာဖြစ်ပါတယ်နောက်ဆက်ခုနှစ်
မြန်မာနိုင်ငံကစစ်တပ်စစ်စင်ရေးတွေအတွင်းမင်္ဂလာဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ကြတဲ့ရိုဟင်ဂျာမွတ်စလင်တွေရဲ့ဒုက္ခသည်စခန်းတွေမှာအခုနှစ်အတွင်းကလင်းငယ်၄တောင်၈၀၀၀လောက်မွေးဖို့ရှိတယ်လို့ခန့်မှန်းထားကြောင်းအခုနီးပေးအဖွဲ့ကနေပြောဆိုထားပါတယ်။အဲ့ဒီကလင်းငယ်တွေဟာကျန်းမာရေးနဲ့ညီညွတ်မှုရှိတဲ့ဒုက္ခသည်စခန်းတွေအတွင်းမှာမွေးဖွားလာနိုင်ဖို့ရှိပြ
ပါရှင်။ VOA TV စီစဉ်ကိုကြည့်ရှုရတဲ့အားလုံးပဲကျေးဇူးတင်ပါတယ်ရှင်။